ဒီ channel တစ်ကလေးကနေပြီးတော့ video file record တင်တာ video file record ကမိနစ်30ကျော်ရှိသွားတော့တင်လို့မရဘူးဖြစ်နေခုကျွန်တော်ဒီစာလေးရေးလိုက်တယ်ဗောနော်ဒီမမကလန်တွေကကျွန်တော်ခွန်ပိတ်နဲ့ရွေးချယ်လိုက်တယ်မအောင်ဘူးပေါ့ဒါပေမဲ့ free တင်တဲ့ထဲမှာကတုံညာခွန်ပြန်ကြကိုခွန်ခါနဲ့ပြန်ကြဆိုပြီးကျွန်တော်တင်ပေးခဲ့တာရှိတယ်ရှိတော့အဲ့ဒီဟာကိုကျွန်တော်ကအဲ့ဒီခွင့်ဆက်တွေလာမယ်ပေါ့ဗျာနော်လာမယ်ပေါ့ဆိုဒါလေးကအဲ့ဒီအကြောင်း record လေးလောက်ထားတယ်လောက်ထားပြီးတော့ကျွန်တော်အခုတင်လို့မရဘူးဘာလို့လဲဆိုတော့ video ကဒီစာသားရဆို15မိနစ်ကျော်ရင်တင်မရတဲ့သဘောပေါ့နော်ဒါဘာသာပြန် software လေးနဲ့ဆိုလို့ရှိရင်မိနစ်15မိနစ်ထပ်ပိုးရှိသောဗီဒီယိုများကို update လုပ်ရန်သင်ဖုန်းနံပါတ်အတည်ပြုပါပုံမလေ့လာပါလုပ်လို့မရဘူးပေါ့နော်လုပ်လို့မရတော့15မိနစ်ထပ်ကျော်တဲ့ဟာလုပ်မရတော့ကျွန်တော်မရဘူးပေါ့ဗျာကဲမရတော့ဟုတ်ပြီမတင်တော့ဘူးပေါ့မတင်တော့အခုဟာအတူလေးဒီ record လေးတင်မယ်ပေါ့နော်အဲ့တော့ပြောချင်တယ်အများကြီးပေါ့ဗျာကဲဒီမှာကျွန်တော် Telegram channel မှာ share ပေးထားတာလေးကိုဒီတင်တဲ့ YouTube file လေးကိုထောက်လိုက်ရင်ရောက်သွားမယ်ပေါ့နော်အားလုံးပဲမင်္ဂလာပါဒီကုန်းရပါပြီအားလုံးလားကျွန်တော်မှာအခုညနေခင်းတော့6နာရီခွဲတော့မယ်ဗျာဒီမိုးချိုးကိုကျွန်တော်ပြန်ပြီးရှင်းဖို့ပြီးပြီဒီညကတော့မောင်းနေပြီဗျာဒါနဲ့မိုးရီကနေကျွန်တော်မှာပြောချင်တာကတော့အဲ့တုံညခွန်ပြန်ကြကိုကျွန်တော်အတူလေးအမှ4မိနစ်ပေါ့နော်4မိနစ်လေးနဲ့ကျွန်တော်တင်ပေးခဲ့တာအသင်္ကာလို့ပေါ့ဗျာအဲ့ဒီကနာကိုကျွန်တော်စိုးရိမ်လို့ခွန်ခါနဲ့ပြန်ကြဆိုတာကိုကျွန်တော်တင်ပေးခဲ့တာတင်ပေးခဲ့တော့အခုဒီ channel ကကို channel ကျွန်တော် subscribe လုပ်လိုက်အောင်ဒီလိုတွေ့ပြီမို့လားဥပမာ channel တစ်ခုကိုဒီလိုတွေ့ပြီမြင်ပြီမို့လားကျွန်တော်နေရာလေးပြမယ်ဟုတ်ပြီဒီလိုတွေ့ပြီဆိုရင် subscribe လုပ်မယ်ဆိုရင်ကျွန်တော်မြားလေးပြဒီမှာလေး subscribe ဆိုတာလေးရှိရလေအဲ့ subscribe လေးကိုနှိပ်လိုက်ရင်ရပြီလေနော်အဲ့လိုမဟုတ်ဘူးသူ့ channel လေးကိုဝင်ရောက်ပြီးလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီမှာလေးသူ့ channel ဒီမှာအရုပ်ကလေးဟိုပါပေါ့ wall လေးပေါ့နော်အဲ့ဒါလေးကိုထောက်လိုက်လေအဲ့လေကျွန်တော်ထောက်လိုက်မယ်ထောက်လိုက်ရင်အဲ့ channel ရောက်သွားပြီအဲ့ဒါကျွန်တော် channel ပဲလေရောက်သွားရင်ဘယ်လိုကြည့်ရမှာတော့ရောက်သွားရင်ဘယ်လိုကြည့်ရမှာတော့ဟောဒီမှာကျွန်တော် video ဆိုတာကိုနှိပ်ကြည့်မယ်နော် short video ဆိုတာကိုနှိပ်ကြည့်မယ် live လွှင့်ထားတာဘာတွေရှိတုံးကြည့်မယ်ပို့တင်ထားတာဘာတွေရှိတုံးကြည့်မယ်အဲ့ channel ဒီမှာကတော့ video နဲ့နောက်ဆုံးပို့ကိုပဲဝင်ကြည့်နော် short တွေဘာတွေကြည့်ရင်လည်း live လေးလွှင့်လို့မရဘူးနော်အဲ့ကြတော့ကျွန်တော်ဒီနောက်ဆုံးကဒီပို့ကိုဝင်ကြည့်ဘာတွေ share ထားတော့ဒီ video တွေကိုဝင်ကြည့်နော်ဟုတ်ပြီလားကဲတော့ video တွေကိုဝင်ကြည့်မယ် video တွေကိုဝင်ကြည့်ရင်ထောက်လိုက်ပေါ့ဗျာအဲ့ video ထောက်လိုက်ပေါ့နော်ဒီမှာထောက်လိုက်ပြီထောက်လိုက်ရင်ဒါ video တွေတင်ထားတာတွေ့ပြီဖိုင်ရှိမှာဆိုလို့အဲ့မှာဝင်ကြည့်တော့အဲ့နောက်ဆုံးဖိုင်တွေမှာဝင်ကြည့်လိုက်10ချိန်ပြန်ကြ3ခွန်629နဲ့အတူ6ခွန်690တွေတင်ပေးခဲ့တာအဲ့ဒါနောက်ဆုံးဖိုင်အခုဒီမိနစ်4မိနစ်ဆိုတဲ့ဖိုင်လေးကရှေ့မှာလေမိနစ်4မိနစ်ဖိုင်လေးကဘယ်မှာတင်ပေးခဲ့တာပါလဲဟောဘယ်မှာတော့ကျွန်တော်လည်းမျက်စိရလဲအော်ဒီမှာတူတူလေးအမှ4မိနစ်ဆိုတဲ့ဖိုင်လေးနော်ဒီမှာလေဒီဖိုင်လေးကဲအဲ့မှာနော်အဲ့4မိနစ်ဆိုတဲ့ဖိုင်လေးကဲရှားပါအဲ့လိုဝင်ကြည့်ပြီးအဲ့မှာ subscriber လေးပဲနှိပ်လိုက်ပေါ့ဒီမှာနော် subscribe နှိပ်တာဘာခက်လို့တော့နော်ခုနကဟာလေးနှိပ်လေဒီမှာလာပြီးဒီမှာ subscribe နှိပ်လေရနှိပ်လိုက်တော့အဲ့ဒါကျွန်တော် channel လေးပဲနော်တခါအဲ့ပို့တဲ့ကိုဝင်ကြည့်မယ်နော်ပို့တဲ့ကိုဝင်ကြည့်မယ်ဒီမှာပို့ဆိုတာရှိတယ်ဒီမှာလေးပို့ဆိုတာရှိအဲ့ပို့တဲ့ကိုဝင်ကြည့်လိုက်တော့ကျွန်တော်ဟိုဘက် channel ဟာတွေ share ထားတယ်ညလားခွန်ခါနဲ့ပြန်ကြလိုရင်းတူရင်ပြောခဲ့တာပဲအဲ့ဒါဟိုဘက် channel ရဟာဒါကဟိုအင်္ဂလိပ်နာမည်ထုံးလင်းပြ channel ရဟာတခါဒီဖုန်းရဲ့ channel တစ်ခုရှိသေးတယ်အဲ့ဒါဘယ်မှာတော့ share တာဒီမှာတွေ့ပြီเนาะဒီမှာဒီလိုဝင်ကြည့်လိုက်ဘယ်မှာတွေ့မလဲဒီမှာတွေ့ပြီဒီမှာတစ်ခုတွေ့ပြီဒီမှာအဲ့ဒါကနာမည်ကြည့်လိုက်လေပြည်စုံချမ်းသာထုံးလင်းပြဆိုတဲ့เนาะနာမည်ပေါ်တယ်လေဒီမှာလေပြည်စုံချမ်းသာထုံးလင်းပြဆိုတဲ့နာမည်အဲ့ဒါလေးကိုเนาะထောက်လိုက်မယ်เนาะထောက်လိုက်မယ်ဆိုတာကဘယ်ကိုထောက်မှာတော့ဟောဒီကဟာလေးကိုထောက်လိုက်เนาะဟောဒီကအဲ့ဝိုင်းပြထားလေးထောက်လိုက်ဒီလိုရောက်သွားပြီအဲ့ဒါပြည်စုံချမ်းသာထုံလင်းဖြာဆိုတဲ့ channel သူ့ကိုလည်း subscribe လုပ်လိုက်ဗျာအဲ့ထက်မှဝင်ကြည့်ခုနကလိုပဲတူတူပဲเนาะအဲ့မှာ तू က short ရှိတယ် live မရှိဘူး live လွှင့်လို့မရဘူးเนาะအခုဒီဖုန်းထဲမှာ live လွှင့်လို့မရဘူးကဲအဲ့လိုဝင်ကြည့်เนาะအခုဗီဒီယိုဖိုင်ရှေ့မှာဆိုလို့ဟုတ်ပြီအဲ့ကြတော့အဲ့ဒါကိုဝင်ကြည့်လိုက်တဲ့ဒီပို့တဲ့ကိုထောက်ကြည့်ဘာတွေ share ထားတော့ဝင်ကြည့်ဟုတ်ပြီလားဗီဒီယိုတွေကိုဝင်ကြည့်ဘာမှမခက်ဘူးဒီပို့တဲ့ကိုထောက်ကြည့်
ဒီဗီဒီယိုထဲမှာဝင်ကြည့်အမှတင်ထားတာရှိရပြီနော်ကဲသူ့လည်း subscribe လုပ်တာလေဒီလိုလေးနှိပ်လိုက်ရပြီလေကဲအဲ့ဒါ subscribe နှိပ်အဲ့မှာနော်ဟုတ်တယ်ဒါဆိုရင်ကိုတင်တာဝင်တက်လာလိမ့်မယ်ကြားသွားပြီကဲအဲ့ဒါကဒီ channel တွေဟုတ်ပြီကျွန်တော်အခုဖုန်းထဲကအခု record လုပ်နေတဲ့ channel ဒီဘယ် channel တော့ဒီမှာသူလည်းအင်္ဂလိပ်နာမည်ထုံးလင်းဖြာဆိုတဲ့ channel နဲ့ပဲပုံမတူဘူးပေါ့နော်ဒီမှာ channel ဒီ channel ထဲမှာအခုတင်ထားတာဘာမှမရှိဘူးခုနကြောင်လေးနဲ့ဗီဒီယိုရောက်သွားပြီလားမသိဘူး short ဗီဒီယိုထဲမှာဒီမှာလည်း short ဗီဒီယိုထဲနှိပ်လိုက် short ဗီဒီယိုထဲမှာဘာပေါ်တော့short ဒီမှာကြောင်လေးနဲ့ဟာလေးကျွန်တော်ပေါ်တယ်ပေါ့ဒီကြောင်လေးနဲ့ဟာတာလေးကိုတင်တာတော့မှတော်တော်ကြာတယ်ဗျာကြည့်ရှုသူ2 view ပဲရှိတယ်နော်ပို့တင်တဲ့ထဲကိုကြည့်လိုက်ဘာမှရှိသေးဘူးဘာမှကျွန်တော်ရေးမတင်ရသေးဘူးရေးတင်ပြီနော်ချက်ဖွင့်ရက်ကနေကြပြရေးတင်တယ်ချက်ဖွင့်ရက်ကနေလာမျိုးအမြဲဆွင့်လျက်ဘဝဖီးလာဖို့ဘာညာပေါ့နော်โอเคအဲ့ကြတော့ကဲအဲ့တော့ညီကုန်းချုပ်အောင်မယ်ဆိုရင်ဒီ channel ကိုလည်း subscribe လုပ်ထားဟုတ်ပြီလားနော် subscribe လုပ်ထားပါကျွန်တော်ရဲ့ဒီ channel ဒီမှန်သမျှဒီ Telegram ကိုလည်း share ပေးတယ်ဒီတစ်ခုတွေ့ဟိုတစ်ခုတွေ့တယ်ဒီတစ်ခုကိုဟိုတစ်ခုကပြန် share တယ်ဟိုတစ်ခုကိုဒီတစ်ခုကပြန် share တယ်မျိုးစုံ share တယ်ရပြီနော်အဲ့တော့တုံညာခုံခုံထွက်သွားတဲ့အတွေးစီးကြောရဲ့နောက်ဆက်တွဲတွေလာမယ်အတွေးလိုက်အဲ့တော့ကျွန်တော်မန်ပါတဲ့ညီကိုတယောက်ကပြောတယ်သူပြောတော့ငါတဲ့ဟိုတစ်ပတ်တုန်းကသူပြောတော့ကအထင်သေးတယ်ပေါ့ဗျာဒီတုံညာခုံခုံပြန်ကြကသူပြတဲ့ဟာကိုကလေးဆိုင်ပေါ့နော်ဒါပြောရမယ်ဆိုရင်တော့မူလာတန်းနဲ့အထက်တန်းနဲ့ရှင်ပြသလိုပေါ့အဲ့မှာသူပြောတဲ့ဟာရဲ့မင်းခန့်ပြောတဲ့ငါးတစ်လေးပြန်ကြအတွေးလိုက်လေးတွေကိုကျွန်တော်ကအဲ့မှာဟိုဘယ်လိုပြောလဲဒီပြန်ကြပေါ့နော်သူကတုံညာခုံခုံပြန်ကြကိုပြောတယ်မင်းခန့်ကငါးတစ်လေးပြန်ကြကိုမေးတယ်ပေါ့နော်မေးတော့အဲ့နှစ်ခုစလုံးကိုကျွန်တော်စုပေါင်းပြီးဖြေပေးလိုက်တယ်အဲ့ဒါကတော့အဲ့ channel ပြတ်သွားပြီထင်တာပဲဟိုဘက် channel တွေမှာရှိသေးလားမသိဘူးအဲ့တော့အဲ့ဒါအခုထွက်သွားတဲ့ခါကျတော့ကဲဘယ်နဲ့ရှိစားပေါ့ဗျာသူပြတာအထင်သေးသလားအဲ့တော့ကမကြိုက်ဘူးအဲ့ဒီအမြင်တွေဒီလေခလေးတွေးပဲရှိတယ်သို့တော့အဲ့ဒါကအဲ့ဒီအမြင်လေနောက်တစ်ခုအမြင်ရှိသေးတယ်လေဒီအမြင်နဲ့ဟိုအမြင်ရှိဟိုအမြင်ဘက်ကနေပတ်ကြည့်လဲဒီဘက်ကျတော့ကြိုက်တယ်လေကြိုက်တော့ကျွန်တော်963နဲ့စာရင်အဲ့ဒီကောင်ဒီမိုက်ကြောင်းเนาะအဲ့ဒီကောင်ကောင်းကြောင်းအဲ့ဒီမှာအတွေးလိုင်းနေ26ခွန်ဇလန်းနေပါကြောင်းကျွန်တော်ရှင်းပြတယ်အဲ့လိုပုံစံမျိုးချဲလောကမှာဘယ်သူမှမကစားဘူးเนาะထုံးလင်းဖြာဆိုတဲ့ကျုပ်ကပဲအဲ့လိုကစားတာကျုပ်ကိုအကိုထွန်းတော့မှအဲ့လိုမကစားဘူးအဲ့ဒီဆက်တွဲတွေနောက်ထပ်လာမယ်ဒီ channel ရလည်းအဆင်ပြေလို့လွှင့်မယ်ဟိုဘက် channel တွေကလည်းအဆင်ပြေလို့လွှင့်မယ်ကဲအဲ့တော့ဒီ channel ကို subscribe လုပ်တာเนาะ Telegram မှာဆိုရင်နှစ်ခုရှိတယ်အများနဲ့အကြောင်းထပ်နေပါပြီဗျာเนาะအဲ့တော့အဲ့ဒါလေးတွေကို subscribe လုပ်ထားကြပါရဲ့ပြောရင်းနဲ့ပဲကျွန်တော်ကန်တာကတရားရှိမှာကောင်းလာတယ်ဆိုလို့အဲ့ဒါလေးထည့်ပြောတယ်เนาะထည့်ပြောတယ်ကိုဘက်ကိုရက်ပြီးဘယ်လိုပြောမလို့ကိုဘက်ကိုရက်တဲ့လိတ်ဆိုတာမျိုးဖြစ်မှာစိုးလို့ကျွန်တော်ကအများကြီးမပြောတာเนาะကိုเจ้าနေလဲအားလုံးကိုပြိတ္တကတော့တော်များများသိတယ်ဒီအလုတ်ဒီကံညာဝရိယတုံးမဆုံမှချဲပေါက်တာတွေထိပေါက်တာတွေဖြစ်တယ်ဆိုတာเนาะဟိုအများစုသိကြတယ်ဗျာအဲ့တော့ချဲပေါက်ထိပေါက်ဖို့ကံဆိုတာကဘေးရင်ပညာနဲ့ပဲအနည်းသက်ဆုံးမှန်းဆရတာဗျာအဲ့ဒီဘေးရင်ပညာမှာလဲကို့မှာအားကိုးတယ်ကို့အဖေရှိတယ်ဗျာကို့အဖေဒီသူများတွေထက်ဘယ်ပုံဘယ်နည်းဘလို့တော်တယ်ဆိုတာကထရီထူးပြောနေတာမလို့ဘူးဗျာကျွန်တော်ဖြတ်တန်းလာတဲ့ကိုဘဝမှာကိုကြုံတွေ့လာသမျှအဖေပြောခဲ့ဟောခဲ့တာတွေကြီးပဲအခုဒီမှာဆိုလဲရှိဟိုဘက် channel တွေထဲမှာပါတယ်နော်ငါသာလှုပ်ထားမယ်အခု29ရက်ဆိုရင်ဂျိုပြောင်းပြီးအဲကြတော့ကိုဘက်ပါလာပြီပေါ့လှုပ်တင်လှုပ်ထက်တာလှုပ်ပေါ့နော်အဲ့လိုပြောတာအဖေပြောတော့ဟိုဘက်ကြာမှာအဖေတကယ်ကိုကိုပြောထားတာကဒုတိယ6လ9လပိုင်းကြော်တော့မှသူကပိုးပြီးတော့ကြိုက်တယ်လို့ပြောထားတာဒီနှစ်ကုန်တဲ့အထီလောက်ကတော့ကောင်းတယ်ပေါ့ဗျာဒီဘက်မှာအဲ့တော့အခုကဒီဂျိုပြောင်းတာနေဟိုဘက်ဒီကောင်းပြီလှုပ်ဆိုတော့လှုပ်တာပါပဲလှုပ်တော့လေကျွန်တော်လည်းဘယ်လိုပြောရမလဲမမအော်ဒီရဲ့မပါဘူးပေါ့ဗျာဒီအရန်ထဲမှာ free ထဲမှာပါသွားတယ်ပေါ့နော်အဲ့တော့ဒီပွဲရဲ့ရွေးချယ်မှုက free cut ထဲမှာတုံညာခုံကထည့်လိုက်တယ်ပေါ့နော်2 order ထဲမှာထည့်လိုက်မိတယ်အစက653ကို2 order ထဲမှာတလို့ကျွန်တော်ထားတာကျွန်တော်ထားရင်အဲ့မှာအချိန်ကြည့်လိုက်လေမမကနန်းကျွန်တော်ရွေးချယ်တဲ့အချိန်ကြီးဟိုးထက်မှာဒီမှာ4:31 PM လေဟုတ်တယ်မလားအဲ့မှာကျွန်တော်ဒီလိုရွေးတယ်အဲ့ဒါနေမဟုတ်သေးဘူးဆိုပြီးကျွန်တော်ဒီမှာ4:59ကြာမှကျွန်တော်စဉ်းစားတယ်ပြန်တွေးတယ်ချိန်တယ်ဒီမှာ4:59ကြာမှကဲမထူးပါဘူးဆိုပြီးတော့ကျွန်တော်653ကိုအောက်ကိုထားတယ်နော်တုံညာခုံကို2 order ထဲမှာအပေါ်တင်လိုက်တယ်အဆင့်ကြီးကအဲ့လိုကွာသွားလို့အထိုင်းတော့လွဲတယ်ပေါ့ဗျာမတက်နိုင်ပေါ့နော်ဒါပေမဲ့ကျွန်တော်ပြခဲ့တဲ့ချိန်မှာခွန်ခါနဲ့ပြန်ကြဆိုပြီးတော့တင်ပေးခဲ့တာကဲဒါက free cut မမကက်ကကြာမမကနကျွန်တော်ခွန်နောက်ပိတ်ဒီနဲ့ဆုံးဖြတ်ပလိုက်တာဆုံးဖြတ်ပလိုက်တော့ဆုံးဖြတ်ချက်ကမှားသွားတယ်
အဲ့ထင်မှာမထည့်လိုက်ရဘူးပေါ့နော်နောက်တိုးအနေနဲ့တော့တုံညခုံကတော့သူတို့လည်းလိုက်ထိုးကြတာပဲသို့တော့ဒီမန်ပါsorry ဒါ10ချိန် free cut တယ် sorry အစဒီလိုလောက်ထားတာဒီမှာမန်ပါကတ်ကနော်မန်ပါကတ်ကခွန်နောက်ပိတ်နေနဲ့ကျွန်တော်ဆုံးဖြတ်ပလိုက်တာမှားသွားတယ်ပေါ့နော်ကိုဆုံးဖြတ်ချက်မတတ်နိုင်ဘူးလေမန်ပါကဏ္ဍနေထဲမှာကြတော့တကယ်မန်ပါကတ်နော်အဓိက main မန်ပါကတ်ထဲမှာကျတော့ခွန်နောက်ပိတ်နဲ့ဆုံးဖြတ်လိုက်တယ်အဲ့မှာမှားသွားတယ်မတတ်နိုင်ဘူးရွေးရတော့ဒီလိုရွေးရမှာပဲအဲ့ဒီနေ့ရှန်ထွက်လာတဲ့ကောင်တွေကြတော့ဒီမှာ free cut အနေနဲ့ဒီလိုလုပ်တယ်နော်ဒီလိုလုပ်ရင်းကနေကဏ္ဍလေးတွေချိန်နေပြောင်းနေဗျာနော်ဒီမှာ4:31ချိန်ပြောင်းဟုတ်ပါဒီနှစ်ကတ်ရှိတယ်ဒါပါပဲရပြီနော်အဲ့တော့အဲ့ဒီမှာပြည့်ချက်မှုတွေ free cut ထဲမှာထည့်လိုက်တယ်ပေါ့ဗျာကဲဒါပါပဲအဲ့တော့ဒီကောင်ရဲ့နောက်ဆက်တွဲဇလန်းလေးတွေကျွန်တော်မကြခင်မိမိအဆင်ပြေရင်ပြည်သူတင်ပေးပါမယ်ကျွန်တော်ကဒီမှာအိမ်မှာဘလို့မှလိုင်းမရလို့တောထွက်ပြီးတော့လိုင်းသုံးရတာဖြစ်တယ်ဒါအလုံးတည်ပြီးသားပါဗျာအခုဆိုရင်ည2ချက်ထိုးတော့မယ်ကျွန်တော်ရှာခင်းတော့မှာလိုင်းသုံးနေတာမပြန်သေးပါဘူးเนาะအဲ့တော့ကျွန်တော်ကကိုယ်ရှာခင်းတော့မှာလာပြီးတော့လိုင်းသုံးရတာဖြစ်ပါတယ်ဖိုးလာမယ်တော့မှာဟိုအနောက်မှာဖိုးလာမယ်ပြမယ်ဗျာအညာဒေတာရဲ့အဲ့မှာဖိုးလာမင်းကြီးเนาะလိုက်နေတော့ဖွဲ့နေတယ်2ချက်ထိုးတော့မှာကျွန်တော်ရဲ့ဒါရှာခင်းတော့မှာလာပြီးလိုင်းသုံးရတာဖြစ်ပါတယ်ခင်ဗျာကဲပြန်တော့မယ်အော်မဒါလေးတင်အောင်မယ်เนาะဒီလိုမျိုးနော်ရှာခင်းပါပဲကဲကျွန်တော်ဒီလောက်ခရခဲစင်းနဲ့အတတ်နိုင်ဆုံးကိုပရိသတ်တွေအတွက်တင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ခက်ခဲတွေကိုနားလည်နိုင်ပါစေမမဝင်နေတဲ့သူများစောစီးစီးဆက်သွယ်ပါအနာနီးမတွေဆင်မပြေပါဘူးเนาะစောစီးဆက်သွယ်ကျွန်တော်ဖုန်းနံပါတ်တွေရှိတယ်အဲ့မမကတ်တွေထဲမှာပါတယ်เนาะဗီဒီယိုပိုင်းတွေ့အဲ့ဖုန်းနံပါတ်ကိုလည်းနာမည်တခြားရိုက်ပြီးမှတ်ထားပါပြီးရင်လူတွေလွယ်ပြီးဆက်ကြတာစိတ်ပြက်စရာတွေပဲနော်ဒါတွေမှလည်းမသိကဲထားပါတော့အဲ့တော့ဒါလေးကိုဒီလောက်နဲ့ညီကုန်းချုပ်လိုက်ပါမယ်ဒါလေးတင်ကြည့်လိုက်ပါဦးမယ်နော်10မိနစ်လောက်ရှိပြီကဲတင်လိုက်ပါဦးမယ်အဲ့တော့အားလုံးညံကုန်ထုတ်ပြီးချက်ပေါက်ကြပါစေမမဝင်ရင်စောစီးဆက်သွယ်ပေးပါနော်မမကနဲ့ပါအောင်3ခွက်ဒိုး3ခွက်အရန်6ခွက်15ခွက်ပေးပါတယ် free cut ကတော့ခုလိုတင်ပါတယ်နော်ကဲဒါပါပဲဗျာနော်အဲ့တော့အပိုင်မဟုတ်အတတ်မသိဘူးသို့တော့အတွေးခေါ်တွေကိုဝင်ကြည့်ပါဝင်ကြည့်ပြီးလေ့လာပါလေ့လာလို့ကြိုက်နေတဲ့ရင်မမဝင်လို့ရပါတယ်မင်းကဘာလို့မမခေါ်တာတော့ကွာကျွန်တော်မှလည်းဒီဝင်ဝင်မရှိပဲဘယ်သူမှရက်တီလို့မရဘူးပေါ့ဗျာနော်လိုရင်းပြောကြပါစို့အဲ့တော့ဒီခက်ခဲတွေနဲ့လူတိုင်းမှာခက်ခဲတွေကိုယ်စီရှိတာဖြစ်တဲ့အတွက်အကြောင်းမို့လို့မမခေါ်ခြင်းဖြစ်ပါတယ်နော်နားလည်မယ်ထင်ပါတယ်ကဲဒါပါပဲဗျာနော်အဲ့ဒီမန်ပါဝင်ချင်တဲ့သူများကလည်းတေချာဝင်ရောက်လေ့လာပြီးတော့မှနှစ်သက်မှမန်ပါဝင်မှာနော်မနှစ်သက်ဖဲနဲ့မဝင်ပါနဲ့ကျွန်တော်ကံကတော့ဒီကနေစပြီးတော့ဟိုဘက်ကိုကောင်းပြီလို့အဖေပြောပါတယ်ဒီပွဲမှာလည်းကိုရီနည်းနည်းလေးပေါက်ပါတယ်ဗောနော်ဟိုဘက်ဒီမှာစင်ကဲကန်နေလာမယ်ဆိုရင်တော့ညော်လင်းချက်တွေအများကြီးပေါ့ဗျာအော်ကန်တူမယ်ဆိုရင်တော့လောက်ကြည့်ပေါ့အဓိကတော့ကိုယ်ကန်ကိုကညံကုန်ပြီးတော့ကစားတာပိုကောင်းပါတယ်ကဲဒီလောက်ပါပဲနော်နားလည်မယ်ထင်ပါတယ်